အားလုံးမင်္ဂလာပါဒါလေးကတော့သူကဂျပန်ခောက်ဆွဲပါတန်တန်ရာမင်လို့ခေါ်ပါတယ်ခောက်ဆွဲလေးစားကြည့်တယ်လေပါသူက cream များနဲ့လုပ်ထားပါတယ်သူရဲ့အရသာတော့သူကနန်းစီအရသာရဲ့ပြီးတော့မြေပဲထောင်းအရသာရဲ့ပါပြီးရင်သူကအထဲမှာသူကပဲနိုးအရသာနေနဲ့ထွက်ပါတယ်ဒီမှာဝတ်သားလေးတွေပါကျွန်တော်တို့မာလာတာဝတ်သားနဲ့မာလာပါတယ်အနှစ်တွေများရောပဲ cream တွေများရောပါပဲကျွန်တော်တို့မြန်မာပြည်မှာဆိုရင်သူကရွှေတောင်ခောက်ဆွဲနဲ့နည်းနည်းလေးစင်တူပါတယ်သူ့မှာသူကနန်းရပြည့်နဲ့ထည့်ထားပါတယ်သူကမုံကြီးရွေ့လေးနဲ့ပါပါတယ်ခောက်ဆွဲလေးစားကြည့်စရာလေးပါဝမ်နဲ့ဆိုရင်တော့သူက9800လောက်ပေးရပါတယ်2900လောက်ပေးရပါတယ်မြန်မာငွေနဲ့ဆိုရင်ဗီယက်နမ်ဒေါင်နဲ့ဆိုရင်တော့3,8000ပါကျွန်တော်ခါနေကြရင်မီနူးလေးမှာပြောင်းမယ်အခုကျွန်တော်လာစားရင်တော့ဂျပန်ဆိုင်မှာပါကျွန်တော်တို့လာစားရင်တော့ဂျပန်ဆိုင်မှာပါဒီမှာသူကဒီခောက်ဆွဲကသူကပါဝင်ပစ္စည်းအားလုံးမွေးလိုက်ပြီးစားရင်ရတာကောင်းပါတယ်ပြောပါမီနူးလေးမှာတော့သူကဗီယက်နမ်ဒေါင်နဲ့ရေးပေးထားပါတယ်ဒီခောက်ဆွဲလေးပါကျွန်တော်တို့မာလာတာစားကြည့်ရတယ်ပါဒီမှာလားသူကဗီယက်နမ်ဒေါင်နဲ့ဆိုရင်3,8000ပေးရပါတယ်ဝိုင်းနဲ့ဆိုရင်တော့9800ပါမြန်မာငွေနဲ့ဆိုရင်2,900ပေးရပါတယ်ဒီမှာကျွန်တော်တို့အဲ့ဒီအချင်းအငယ်ပေါ်ညာလိုရင်လည်းထပ်ထည့်လို့ရပါတယ်ဂျပန်ဆိုင်ပါကိုရီးယားမှာဆိုရင်တော့ဆူရန်မှာလည်းရှိပါတယ်ဆိုးမြို့မှာလည်းရှိပါတယ်ဂျပန်ဆိုင်ကြီးတွေပါဒီမှာကျွန်တော်တို့နည်းနည်းအဆက်ထက်ချင်နဲ့ထည့်လို့ရပါတယ်အထွေးမော်တော့ယူသည်စိန်နေပါခောက်ဆွဲလေးစားကြည့်တယ်ပါနည်းနည်းလေးအီမဲ့ပူပါပဲဒီပါသူရဲ့ဂျပန်ဆိုင်ရဲ့ဒီဇိုင်းတွေပါသူကဂျပန်ဆိုင်တော်တော်များများကအထဲမှာကျွန်တော်တို့ချက်ပြုတ်နေတာဟိုကြည့်လို့ရပါတယ်ဒီကနေကြည့်ရင်မြင်နိုင်ပါတယ်ဒီဘက်မှာနိုင်ငံခြားသားတွေလည်းစားနေကြပါတယ်ဒါမီနူးလေးကျွန်တော်ပြန်ထားလိုက်ပါမယ်ကျွန်တော်အဲ့ဒီခောက်ဆွဲလေးတပင်းကခောက်ဆွဲလေးကျွန်တော်လည်းရိုက်ပြောင်းလိုက်ဒါတော့ရိုးရိုးခောက်ဆွဲလေးပါဒါတော့ခောက်ဆွဲပြုတ်လေးပါဒီခောက်ဆွဲပြုတ်လေးကဒီဆိုင်ရဲ့ main menu ပါအဓိကပါသူကဒီခောက်ဆွဲပြုတ်လေးကသူကခွေးမပါပါဘူးသူကအသားပါပါတယ်အသားမများလေးပါမြန်မာပြည်မှာကျွန်တော်မုံကြီးနဲ့ပြုတ်စားတဲ့ခောက်ဆွဲရတာလို့ပါပဲဒီတော့မှစားကြည့်နေပါခောက်ဆွဲပြုတ်လေးပါဒါတော့ရိုးရိုးခောက်ဆွဲပြုတ်ပါကျွန်တော်မှာထားတာတော့သူကတန်တန်ရာမန်ခောက်ဆွဲပါဒီကတော့ပေါ့လေးနေပါတယ်အားလုံးပဲကောင်းမွန်တဲ့ညနေဖြစ်ကြပါစေအားလုံးပဲမင်္ဂလာပါ